မြောက်ဦးဒေသကို2020မှာ UNESCO အသိအမှတ်ပြုဒေသဖြစ်အောင်ကြိုးပမ်းသွားမယ်လို့တမိုင်းသုတေသနနဲ့အမျိုးသားပြတဲ့ဦးစီးဌာနတာဝန်ရှိသူကပြောဆိုလိုက်ပါတယ်။ဒီသတင်းကိုဇေယျချိုင်အေးကပေးပို့ထားပါတယ်ရှင်။ရခိုင်ပြည်နယ်မြောက်ဦးမြို့ဟာရခိုင်တိုင်းရင်းသားတွေရဲ့ရင်းချင်းမှုတမိုင်းအခြေစိုက်ရာရှေးဟောင်းမြို့တော်ဖြစ်ပါတယ်။မြောက်ဦးဒေသကိုအာရှဒေသတွင်သာမကဥရောပနဲ့အနောက်နိုင်ငံတွေကတမိုင်းသုတေသူတွေကပါစိတ်ဝင်စားမှုရှိခဲ့ပြီးUNESCO အဖွဲ့ကြီးစီမှာရှေးဟောင်းအမွေနှင့်စုံအဖြစ်သတ်မှတ်နိုင်အောင်ကူညီအားပေးမှုတွေရှိနေပါတယ်။ UNESCO ကပညာရှင်တွေနဲ့ဆင်းပြီးတော့လေ့လာလိုက်တဲ့အခါမှာမြောက်ဦးဟာဒီရေအသုံးချမှုဆိုတဲ့ပညာနေပေမှာကဘာမှဟလာအလွန်တရာမှခြားပါတဲ့ဟလာခြားရခတ်တဲ့ဒေသတစ်ခုဖြစ်တယ်ဆိုတာသွားတွေ့တယ်။မြောက်ဦးဟာရေကိုကျုံမြောင်းခံတတ်တဲ့အပါဝင်စေရေအတွက်ရောရေအသုံးချမှုအော်လမ်းမဆက်သွေးရည်တွေအတွဲမှာအလွန်တရာမှအဆင်မြင့်အောင်တိစောက်နိုင်ခဲ့တဲ့အတွဲမြောက်ဥသည်ဒီရေအသုံးချမှုအသိပညာအတတ်ပညာဆိုတဲ့အပိုင်းနဲ့တင်သွင်းဖို့လို့ဆုံးဖြတ်ကြတာဖြစ်တယ်2020ခုနှစ်မီမြောက်ဥဒေသကို UNESCO အသိအမှတ်ပြုရင်ကျင်းမှုအမွေနဲ့စုံပြတ်သတ်မှတ်ဖို့ကြိုးစားနေချိန်မှာဒေသခံပြည်သူတွေဘက်ကလည်းနေရာရွှေ့ပြောင်းပေးရမယ့်ပေါ်စိုးရိမ်မှုတွေရှိနေပါတယ်ဒီပြဿနာကိုဖြေရှင်းနိုင်မှုမြောက်ဥဒေသခံအာဏာပိုင်တွေအရက်ဖတ်အဖွဲ့အစည်းတွေနဲ့ဒေသခံတွေပါဝင်တဲ့အလို့ယုံဆွေးနွေးပွဲတွေပြုလုပ်ပြီးဖြေရှားနေတယ်လို့ဥတည်အောင်သူကရှင်းလင်းပါတယ်။အဓိကဒီမြောက်ဦးဒေသကိုရှေးအောင်အမွေတင်နေဒီဒေသကလူတွေကအတူနေထိုင်နိုင်အောင်ပေါ့။လူတွေအကုန်လုံးက UNESCO ဝင်ပြောင်းရွှေ့ရမယ်ဆိုတာမျိုးကြီးမဟုတ်ပဲနဲ့စနစ်တကျနေထိုင်တတ်ဖို့ကိုအဓိကဆောင်ရွက်နေတာဖြစ်တယ်။မြောက်ဦးမြို့ကိုရခိုင်နယ်ရဲ့တတိယခေတ်ဖြစ်တဲ့လေးမြို့ခေတ်မှာစုဆောင်ခဲ့တဲ့နောက်ဆုံးမင်းဆက်မင်းစောမုံကအမည်တွင်စေခဲ့တာဖြစ်ပါတယ်။မြောက်ဦးမြို့ဟာကစ်ပါနဒီခေါ်ကလရန်မြင်းနဲ့အစ်စနာနီခေါ်လီမျိုးမြို့ဆုံရအနီးမှာတည်ရှိပြီးတောင်တန်းတွေပတ်ဝိုင်းကာရံနေတဲ့မြို့ဖြစ်ပါတယ်ကျွန်တော်ကဇီယာချန်ကြီးပါ